အဲအလုံးမဲငလာနေလေခင်ဗျာနော်အခုကျွန်တော်တက်ဆက်ပေးနေတာတော့ကိုဇွေရဲ့မွေးနေ့ဗီဒီယိုဖြစ်ပါတယ်နော်ကိုဇွေကသူ့ရဲ့ဒီနေ့ပေါ့နော်ဒီနေ့မွေးနေ့မှာသူ live လွှင့်ပြီးတော့ဗီဒီယိုစကားပြောတာဖြစ်ပါတယ်နော်အဲ့တော့သူ့မွေးနေ့ထဲ live လွှင့်ထားတဲ့နေရာမှာကျွန်တော်အတိုလေးဖြတ်ပြီးမှတင်ပေးထားပါတယ်နော်အဲ့တော့ကိုဇွေရဲ့ page အစ်စ်ပေါ့နော်သူ့ရဲ့ justice soldier page ကတော့အာဒီ page ဖြစ်ပါတယ်နော်ဒီ page မှာ live လွှင့်တာမဟုတ်ဘဲနဲ့သူ့ရဲ့ personal account မှာ live လွှင့်တာဖြစ်ပါတယ်နော်ဒါပေမဲ့လည်း justice soldier page ကိုမသိသေးတဲ့သူတွေအတွက်ပေါ့နော်ကျွန်တော်ကပြန်ပြီးတော့မိတ်ဆက်ပေးတာဖြစ်ပါတယ်နော်ဘာလို့ဆိုတော့သူ့ page ကိုအတုတွေတော်တော်များများရှိတယ်ပေါ့နော်ဒီမှာလည်းတင်ထားတယ်ပေါ့နော်ဒီမှာ page အတုဆိုတဲ့ဟာတွေအဲ့တော့ဒါကတော့ justice ဆိုကြ page assistant ဖြစ်ပါတယ်နော်အဲ့ဒီမှာတွားရောက်ပြီးတော့ကိုဇွဲနဲ့ဆက်သွယ်လို့ရတယ်စကားပြောလို့ရတယ်လှူဒန်းလို့ရတယ်ပေါ့နော်ဟုတ်ပြီကိုဇွဲရဲ့သူ့ရဲ့ဒီသူ့ရဲ့မွေးနေ့လိုက်ပါပေါ့နော်ဘာတွေပြောသွားလဲဆိုတာတစ်ချက်လောက်တွားမှ reaction လုပ်ကြည့်လာနော်ဒီနေ့ကကျွန်တော်ရဲ့ happy birthday ကျွန်တော်ရဲ့မွေးနေ့ပါကျွန်တော်ရဲ့မွေးနေ့ဟောဟောမဟုတ်ကျွန်တော်ရဲ့တငယ်ချင်းတွေအားလုံးကျမ်းပါပါစေဗျာဒါတော့ကျွန်တော်တို့မွေးနေ့လာဆူတောင်းနာပေါ့နော်ပြီးမွေးနေ့လက်ဆောင်လည်းပို့ပေးလို့ရပါတယ်လို့နော်မွေးနေ့လက်ဆောင်မွေးနေ့လက်ဆောင်ပို့ပေးလို့ရနော်ဒီနေ့ကကျွန်တော်ရဲ့စိတ်သက်စိတ်သက်တော့မဟုတ်ဘူးခန္ဓာသက်30ပြည့်တဲ့နေ့စိတ်သက်ကတော့50 60လောက်ရောက်နေပြီhappy net birthday ပါပေါ့နော် happy net birthday ပါတော်လန်ရေးမှာ3နှစ်3မိုးစုဆောင်လာခဲ့တာအသက်30အတောအတွင်းမှာရှာဖွေစုဆောင်ခဲ့တာအခုတော့ပြည်ပြတစ်ချိန်ပိုင်ဆိုင်သွားပါပြီလို့ဟိုပဲကြော်ဒါပဲကိုဇက်လည်းနောက်တက်နော်ဒီကောင်လဲအော်မလိုက်တာမလို့ကားတွန်းရမှာကြောက်လို့ကောင်းတယ်သွားခုနကတော့မင်းရားတယ်လို့ပြောကြီးအောင်သွားသွားသွားအဲ့လည်းနာသာမပြောက်ဟေ့အောင်အလုတ်ကလုတ်ပဲနာသာပြောက်လိုက်ပြောက်လိုက်မလုတ်ဘူးနာသာပြောက်ပြီးငယ်သားမှပါသွားမယ်နော်ဟွန်း Happy birthday တဲ့ခင်နင်းပွင့်အောင် Happy birthday ပါ Happy birthday ပါHappy birthday ပါ Happy birthday เนาะကျွန်တော်ကကျောင်းရဲ့မွေးနေ့ဆိုတော့ကျောင်းမွေးနေ့မှာကျွန်တော်နှုတ်ဆက်တာဗျာเนาะဗျာလေးတစ်ပုဒ်လည်းဖွင့်ပြတယ်ဗောဗျာကဲခင်ဗျာတစ်ပုဒ်တော့เนาะဟုတ်ပါရဲ့ဟိုကစားပြီးဖွင့်လိုက်ပြလိုက်ဖြစ်ဖြစ်နေတဲ့ကျောင်းတကယ်ရုပ်တွေကြောင့်ရီးတော်လာခြင်းနဲ့အင်းမြောင်းတကောင်တလေးပြီးအသက်မပြေအောင်ကဘာမကြီးရဲ့ကျေးဇူးဆိုပါတော့ကျွန်တော်ကလာခြင်းစွာရှီမောတတ်ခဲ့တယ်ခေတ္တတည်ရခဲ့တယ်အမောင်ခေရမှာတော့မြင့်စွာမြည်တယ်။သူ့ရဲ့ဇေနာယောမြေကြီးစံရောမူးမူးနဲ့လမ်းထိတ်တာပေါ်ဆုံးကျွန်တော်ရဲ့နာမည်ထောင်ရတဲ့နေရာများကြားမှာထင်နေတယ်။ကျေးဇူးပါ။ကဲကိုဇွဲကသူ့အသက်30မွေးနေပါဘောနော်။ဒီမှာတက်တော်လိုင်းအလုပ်တွေလှုပ်ရင်းနေပေါ့နော်။ဒါမှလိုက်လွင့်မယ်စကားပြောတာဖြစ်ပါနော်။သူပြောသူဖွင့်ပြတဲ့ကြံပြတိတ်မကြားဘောနော်။အဲ့တော့ကိုဇွဲရဲ့ဒီသူတို့ရဲ့ justice soldier page link ကိုကျွန်တော်ရဲ့ description မှာတင်ထားပေးပါမယ်เนาะအမှတွားပြီးမှနှိပ်ပြီးမှသူ့ရဲ့ page မှာလည်းတွားကြည့်လို့ရပါမယ်เนาะရှင်ပြီးလေရတယ်မတည်သေးတဲ့လူတွေလည်းတည်နေခဲ့ရတယ်ရှီရောရှီရတယ်ဗျာထောက်ကြတယ်အိမ်အောင်ကြတယ်ဖြစ်ပါဘာကျွေရင်းဆိုင်တွေမှာမတော်မတည့်ဘူးပျော်ပျော်ကြီးရှီမောလာခြင်းကြတာဟာတော့ပြန်ခေါ်ကြခိုးစားမှချမ်းသာမှဖြစ်တယ်ပါကျွန်တော်တို့ရိုးသားစွာငတ်မိုခဲ့ကြတယ်ဆင်းရဲအဲ့လိုလူရဲ့အရှိန်အဟုန်ကိုလေးပြည်ရဲ့ထောက်ပံ့ရတဲ့ခြင်းကိုဒေါသကြီးလိုက်စေတဲ့တနက်ပြည့်တလို့ကြပြရေးတဲ့ကဲစစ်တိုက်တလို့ကြီးတွေ့တယ်တေဘောကတော့ကြံတဲ့သူချင်းပုံမှန်ချစ်တဲ့သူချင်းမင်းရဲ့ရင်တော့ကြားထုတ်တယ်လို့ဖြစ်ပေါ်တယ်အိမ်ထဲမှာလည်းမတော်တော်တော့ညများစွာလူငယ်အားတော့ကလမ်းပေါ်မှာစေးရုံကရေစခန်းမှာစတဲ့ချင်းရေးဆိုင်ရဲ့ဘောမှာဒုတိယအိမ်အရေးစင်အခုရအောင်စုံကြည့်ရအောင်အဲ့လိုမျိုးဆိုင်နေတိတ်စီရပါဘူးအားကြီးလည်းပြောမကုန်ဘူးဗျာသုံးသိဖြစ်သွားတဲ့ဒီနေ့တရားကိုကျောင်းပြီးအကြောင်းအဆက်အထဲမှာတွားရင်ရှိတော်တဲ့အကြောင်းကိုတယောက်ယူသွားတဲ့အကြောင်းကိုပေါင်ပါလေးကိုဟာဖြစ်သွားတဲ့အကြောင်းညာတော်အပြင်တော့လက်တင်ပေါ်တဲ့အကြောင်းကိုကြည့်ပါဦးဝါးကလေးရှိတာပါရက်ရှိနေတယ်ဗျာသူရဲ့ဟာတာကိုပြောပြောပြီးတူတက်အောင်ရှိဖို့နေတယ်ကျွန်တော်တို့ရဲ့အဲ့ဒီတော့အိမ်ကမနာမကျင်တဲ့ပြင်လို့ရမယ်
究竟要烧菜还是人家嘛？牛马人叫下班，该工人叫下班，七八万人叫下班，这老路等着等着，啊，房子卖的便宜，买落嘛，谁交易嘛，套路嘛，谁用嘛，对头的股嘛会涨，不要说你们没钱了，现用多，拿钱多，没弄钱多，不要不要来下人，房子卖便宜，便宜。这卡子里，我可能管在米亚里面，有钱在家里提，高档的，皮得太干他的牙歪。这老路点子来开家来啊，不不不要。第二呢，这老路他家里那别跑家，其余呢太干家里，这老路没留着呢，小女，种种水平呀。这老路啊，路边呀得打的嘛，等我们得来来，啊得三年不送去你嘛，得一下不如拿钱开家提吧。从那见了村里的。编土的，方正版的，你也是玩家的，不奥秘的话，将来路蛮大包；交警的话，将来路蛮大包。哎呀呀，交警老老的，爸妈交代的。牛肉鸡肉，看牛肉都飘飘卷，用的哪边家呀玩的？哎呦，那边讲，啊对嘛，干了多少家了嘞？你在哪里学的呢？将来路哈，啊东西见面的，见鬼哪见你的？见鬼不要用见到的，不奥秘给的留着吧，啊实体看的吧。阿库阿努米利亚的，俺还在等待着，俺的药方，你在库中也读一读吧。希望接下来，正老爷俺的病啊，眼睛要苦啊，看他呀，看他。正老爷那太监的太阳里边，正老爷接下来的。阿这么对，建议给正老爷吧，比如来阿库马里，不如往伊瓦里呀吧。但木没木的，但木把阿在县里的，离咱哪里大里吧？拿钱给正老爷，我拿钱来家里。这个别离我呢，困难哈。คุณเอาพูดมาเลยกับยาก้าด่าลิซังอันนี้อยู่เองว่าใช่ไหมคุณเอาพูดมาเลยกับยาลิซังอันนี้อยู่ลุงเอรีสุดเลยกับยาบ่แต่จำต้องเทน่าเราดีกับยาก้าที่ ADA ใช่ไหมกาลามาตุลพี่พี่แค่มูกูตุลยีราเลยพี่ ADA กาลามาตอนนี้กาลามาพี่ตั้งแค่มูเนี่ยน้อ ADA กาลาบีร์ที่ ABA ดีเบ ABA ดีเบ DSJ อันนี้ว่าเลยน้องไปกาลามาตู้เย่ขันซ้ายอะไรสี่เดียวยี่ท่าไอ้ลูกเทน่าบ่เออท่าที่ตู้จีเลยขาจ้าลูกเช่นปุ๊บเลยเล่นพี่วันตู้อ่ะดีแค่ยี่สี่จังทุกคู่มาช่วงที่มาที่เอาแก่ตู้ตู้ขันซ้ายเนี่ยเราตู้ยี่ท่าแล้วบ่เออจันทร์ลูกเล็ดจันทร์มือดีมาสกาลละสองพี่วันจันทร์น่ะโอ้จันทร์ลูกดีลูกกับยามอยู่เลยเถอะไม่ยี่ยังลูกนายเนื้อตัวทำไมยี่เด็กขึ้นมาจันทร์ลูกกูทำไมกูยี่นายอ่ะอันนั้นจริงสิ่งกูเปลี่ยวจังจันทร์ลูกแต่ใครจะไม่รู้จันทร์ลูกมือดีมาแล้วทำไปเปลี่ยวจริงเลยโอ้ยเจ้าเจ้าลินเนี่ยดีกว่าเยอะหรอขวัญจันทร์ลูกเราที่สี่เปลี่ยวมีสุดแล้วจ้ะอุลีจะตายบ่เนาะแล้วอุลีโอ้มูนี่เล่าสอนเลยว่าไปดูยาเนาะได้รู้วิจารณ์นำเขาเขียวเขียวอ่ะเปลี่ยวเปลี่ยวแล้วเนาะไอ้เนาะอารมณ์จะมาจะมาเลยแล้วมูนี่มาจะสู้ดังไปบ้างเลยใช่มาบ้างสิคุณเสือเลยมาแล้วยังรู้มาชี้แต่งเด็กผู้หญิงดีๆอ่ะจนรู้ตอนนี้ยี่กูเรียวอันนี้แกเป็นเช่นบีดอมะเอ็งยังอยากบ้าใจรู้สุดท้องมาเลยมั้งเนาะจนรู้ลุงเอรีอ่ะพ่อแม่เลี้ยงเบี้ยวหน่อยเบี้ยวหายชิวเดียตัวจ่าเรื่องเนี่ยเอ็งไม่รู้อันตรายฟู
ိမ်ပြန်ခြင်းနဲ့အိမ်ပြန်ခြင်းနဲ့ဆိုတာအိမ်ကိုလွမ်းနေတာမဟုတ်ဘူးမိသားစုရဲ့နှွေးထွေးမှုမြစ်တာကိုငတ်လာတဲ့ခါကျတော့နေမကောင်းတဲ့အချိန်တကူရီထိကြံတဲ့အချိန်ပြင်းမနှမ်းနေတဲ့အချိန်ထိခိုက်တဲ့အချိန်အဲ့လိုအချိန်တွေကြာရင်မိသားစုရဲ့နှွေးထွေးမှုကိုလိုချင်တော့အဲ့လိုစကားလုံးတွေမပြောတတ်တော့မတော်အိမ်ပြန်ခြင်းနဲ့ဆိုတဲ့စကားလုံးတွေဖြစ်လာတာပေါ့တကယ်တော့ကျွန်တော်တို့လူတွေကလူငယ်တွေကဘောနော်ချူတဲ့ရရှောက်သွားတဲ့ကောင်းတယ်ဟိုဒါမဲ့အခုတော့အိမ်ပြန်ခြင်းနဲ့ဗျာတိတ်တော့ပါတယ်လေဒီလောက်ပါပဲကဲမူလဆောင်စပီးလို့ရပါပြီကဲကိုဇဲလိုက်ကတော့ဒီလောက်ပဲပေါ့နော်အရှိရှိချင်နေဆိုရင်တော့သူ့ရဲ့ personal page မှာတက်ကြည့်လို့ရတယ်ပေါ့နော်ကိုဇဲခုနပြတဲ့အတိုင်းပဲပေါ့နော်မွေးနေမှာ bit တဲ့အပေါက်လေးနေပါနော်သူခါတာလေးပြောသွားတာဖြစ်ပါတယ်နော်โอเคအဲခုနကိုဇဲပြောသလိုပဲသူအိမ်ပြန်ချင်းတဲ့ဆိုတဲ့စကားလေးကိုထည့်ပြောတာတွေ့ရတယ်ပေါ့နော်အဲ့တော့ဘာပြောတော်လိုက်ပြန်ပြန်ပြို့ပဲလို့ပါတယ်နော်ဘယ်သူမှဆိုတော့မိသားစုရင်းနဲ့ခွဲတာလဲကြာနေပြီဆိုတော့ပေါ့နော်သူတို့ရဲ့ခုနပြောသလိုပဲနေမကောင်းတဲ့အချိန်ထိခိုက်တဲ့အချိန်သူတို့လည်းအိမ်ကိုတတိရမှာပေါ့နော်โอเคအဆက်ဆုံးကြည့်ပြတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်တဲ့ဗီဒီယိုတော့ကျွန်တော်ပြန်တွေ့ကြမယ်နော်